ကျမတို့တန်လင်းအချွေချွေရောဂါကူဆေးရုံကြီးကလေးကူသားဆောင်မှာဝေကိစ္စကလေးတင်းငယ်တဲ့ကလေးတွေကြွယ်ကင်ဂရူမတ်တက်ကဲမိခင်ရင်ခွင့်ကပ်ပြုစုစောင့်ရှောက်ခြင်းကို2000ခုမေလမှာစတင်ဆောင်ရွက်ခဲ့တာဖြစ်ပါတယ်။ဆောင်ရွက်တဲ့အခါမှာမွေးစားကိုအလေးချိန်2ကီလိုဂရမ်၄ဗောင်6အောင်စားရှိရဲ့ လာစေလာမစေကလေးတွေအားလုံးကိုပြုစုစောင့်ရှောက်မှုပေးရဖြစ်ပါတယ်။ပြုစုစောင့်ရှောက်မှုမပေးခင်မှာကလေးရဲ့ဒီကအသက်ရှူနှုန်းနှလုံးခုန်နှုန်းနိုးဆိုးနိုင်စွမ်းအားတွေပုံမှန်ဖြစ်အောင်အရင်ပြုစုစောင့်ရှောက်မှုပေးပါတယ်။စိတ်ချပြီးပုံမှန်အန်ဒီထားဖြစ်ပြီးဆိုတဲ့အခါကျမှမိခင်ရင်ခွင့်ကပြုစုစောင့်ရှောက်ခြင်းကိုပေးပါတယ်။မပေးခင်နဲ့ပေးနေစဉ်အတွင်းမှာမိခင်ရောမိသားစုဝင်တွေကိုပါကျမတို့
ကျွန်တော်တို့ကတော့ကျေးဇူးနိုင်ဖို့အတွက်ကိုလည်းတင် ကလေးရဲ့ကိုယ်အလေးချိန်ဟာ15 gram per kg per day နဲ့30စက်တိုက်ကိုယ်အလေးချိန်တက်လာခဲ့ပြီအန်ရီလက္ခဏာလည်းတစ်စုံတရာမရှိတော့ဘူးမိခင်ကိုယ်တိုင်ကလည်းအိမ်မှာဆက်လက်ဆောင်ရှောက်ဖို့အတွက်ယုံကြည်ချက်ရှိလာပြီဆိုရဲ့အခါကျရင်ဆေးရုံဟာဆင်ကွင်းပြူလိုက်ပါတယ်ဆေးရုံဟာဆင်းပြီးနောက်ပိုင်းမှာကလေးအသက် ကွန်လာမှာမွေးမဲ့လို့မထင်သားပါဘူးကျွန်တော်တို့ကိုလာမှာပဲယူတဲ့ပေးထားပါတယ်အဲ့ဒီမှာဒီပီကြီးနေရင်နဲ့မထင်မဲ့ဖဲရင်ဝါပေါက်လာလို့ဆေးရုံကျွန်တော်တို့သွားခဲ့ပါတယ်ဆရာဝင်ကစပါရာကကလေးကလမ်းမစစ်ပဲမွေးမဲ့အတွက်ကြောင့်မို့အသက်ရှင်ရင်လဲရှင်နိုင်မယ်မရှင်ရင်လဲမရှင်နိုင်ဘူးပြောတယ်အဲ့ဒီချိန်မှာတေးတေးလေးပေါ့နော်အရန်သေးတယ်တေးတေးလေးဘရန်လို့ခေါ်ကြတာပေါ့နော်အရန
ဟိုဆိုပြီးတော့အဲ့ဒါပြီးတော့ပြန်အန်နေပို့ပြီးဆိုရင်ရတယ်လို့ဆရာမတွေကပြောတယ်ဒါပေမဲ့ကိုကငူခဲ့ရတာပေါ့နော်အချိန်ပေါင်းများစွာအဲညီမဒါပေမဲ့စိတ်အားမငယ်နဲ့ဆရာတင်းထားပေါ့အမားတွေကလည်းအားပေးတယ်နေ့ကလေးကဘာမှမဖြစ်ဘူးပေါ့ဆင်းရဲကြော်ကြော်တော့နောက်တစ်ခါအပြင်ထုတ်တယ်အပြင်ထုတ်တော့လည်းတားပိုက်ကောင်လုံးရမယ်ပေါ့နော် အဲ့ဒါနဲ့ KMC ခန်းထဲမှာသူ့ကိုတားပိုက်ကောင်လို့တော့ဆက်စားလို့တော့အဲ့ဒီမှာရင်စီးရတာပေါ့နော်ရင်စီးတော့သူကမနေဘူးဆက်စားလို့ချင်းတော့အဲ့ဒီမှာအတင်းကုန်းကုန်းပြီးထတာမအေးရရင်ဘတ်သေးကိုအတင်းကုန်းကုန်းပြီးတော့အပြင်ကိုထွက်တယ်ဖင်တုံးလုံးကြီးနဲ့ထွက်တာပေါ့မေကတော့ပူတော့မနေနိုင်လို့ပြန်ချွတ်တယ်အဲ့ဒါမှာဆက်စားလို့ချင်းကတော့အခက်ခဲရှိတာပေါ့နော်နောက်တော့လေကိုပါသားကိုနေသားကြတာရ
အဲ့ဒါမျိုးလေးတွေသွားပြီးတော့ဝိုင်းလုပ်ပေးပါတယ်။ဒါပဲကောင်လေးတွေလေဘအတွက်ကိုဆီယာမကနီးပြောပြရင်ခလေးကိုပေါ်တော့ဒါပဲကောင်လေဘဆီယာမပြထားတယ်နီးအတိုင်းစနေတဲ့ကြစီးရဲပုံစံတွေရှင်ပဲလေးတွေမှာပွင့်ပြီးတော့နောက်ကျောကိုဆီယာရင်အဲ့တော့အဆဆအေးအေးပေါ်တော့အကုန်လုံးလိုက်ပြီးပန်ပိုးပေးကြတာပေါ့နော်။ ခလေးကတဖြည်းဖြည်းနဲ့ပေါင်ပြလာတော့ဆင်းရတာပေါ့နော်ဆင်းလဲဆင်းရောအင်ရောက်တော့လေတခါပေါ့နော်ဆရာဝင်ကြီးကဆရာဝင်ကြီးဒေါ်ကြီးချင်းကလည်းပြောတယ်ခလေးကိုဆင်းတော့မယ်ဆိုလို့ရှိရင်အိမ်မှာအနည်းဆုံးပေါင်ဖြစ်အောင်ထပ်ပြရမယ်ထင်ရမယ်အတွက်တပည့်ကောင်ကတော့အမြဲလွယ်နေရအောင်ပါပဲဆေယုံကဆင်းလာတော့အဲ့ဒီမှာအင်ရောက်တော့ခလေးကိုတပည့်ကောင်နေရောညရောဇတိုက်လွတ်ဖြစ်တာပေါ့နော် ပြီးတော့အမေတို့ကလည်းဝိုင်းဝန်းကူညီကြပါဘို့ခလေးကိုရေချိုးပေးတယ်ညာဘက်ဆိုလို့ရှိရင်လည်းဝိုင်းထင်းပေးတယ်ထမင်းစားဖို့အချိန်နဲ့ထင်းပေးတယ်တလားကိုတပတ်ပေါ့နော်စကြတော့တပတ်နောက်တော့တလားတစ်ခါအချိန်ကျပုံမှန်သွားတယ်သွားတော့ခလေးကိုပေါင်ချိန်တယ်ခန္ဓာကိုယ်ကိုစစ်ဆေးတယ်စစ်ဆေးပြီးတော့ခလေးဖွံ့ဖြိုးလာတယ်ပေါ့နော်ပို့ပြီးတော့ဒီထက်မကဖွံ့ဖြိုးလာအောင်တပတ်ကောင်လိုဆက်လုပ်
ကျွန်တော်ကတော့ဒီကလေးပဲစောင့်ခိုင်းရမယ်ဆိုလို့တွားပါတယ်။တမီးလိုပဲခလေးလေးတဲတဲလေးမွေးတဲ့မိတွေကိုအကြံပေးခြင်းမှာစိတ်မပူပါနဲ့တမီးလိုပဲခလေးကိုတတိချာချာပြုစုဆောက်ရှောက်ရင်တားပိုက်ကောင်းချီအခုမြင်တွေ့ရတဲ့အတိုင်းမှာပဲခလေးကဝဝကဲကဲကြံကြံမာမာဖြစ်လာမှာပါ။